ရှင်ကောင်ကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့ YRTC နဲ့အလက်ထရောနစ်ဘတ်စ်ထုတ်လုပ်ရောင်းချတဲ့ကုမ္ပဏီသုံးခုဆွေးနွေးတဲ့သတင်းဖြစ်ပါတယ်။မြို့ရင်းပြည်ဆွေးနေတဲ့ YMS အင်မြန်နေရာမှာနေ့စစ်တုံး EV ဘတ်စ်များထည့်သွင်းပြည်ဆွေးရန်အတွက်ရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကတေယူပို့ဆောင်ရေးကော်မတီ YRTC နဲ့အလက်ထရောနစ်ဘတ်စ်ထုတ်လုပ်ရောင်းချတဲ့ကုမ္ပဏီသုံးခုဆွေ